Okay, along with Lava to BSK Channel and Chubu. Oh, Saturday, say Lanaton and a Sally, but not that dear fine, I won't know. I don't know where Tamalai was so sadly said, Yome. I will be the Buddling is a gentleman, Buddling is a so sadly fit up, Buddling is a gentleman. Buddling at John the Lane Cow, Shane idea. I say like that, Tomodo, the Median, the Hill, John Pibiana, Median, the Hill, Tamoshimu, Mashimua, those were the Pover Moody, the Elogada. I don't see you in Swanee, so that I won't go up. The Padu, my young German home host, so they had a column and tail idea to Lucien, that Damnoma, social move at our Tata Dolame. No, Damnoma, that Achiva, Diogada, call them and say when Sala de Solosia, all my senior, the long and the Amya Abjai at the end of the year. โอ้ไตมีมาရှိတယ်အေးကျန်းတော်နေတဲ့ဒူမျိုးစုဒူမျိုးတွေအားလုံးရဲ့ဘာသာဝင်တိုင်းအားလုံးရဲ့အသက်အန်တရဲ့ဟိုစီးစစ်ဥစ္စာတွေကာကွယ်ပေးရရောက်နေမယ်เนาะဒါကျွန်တော်တို့စီးအောင်ရွှေရင်ဆိုတဲ့အနေထားကိုကျွန်တော်ပြောပြတာเนาะဟာလားကျွန်တော်ပြောလိုက်တဲ့သတင်းကိုမယုံကြည်နဲ့ရတယ်လက်ခံတယ်မယုံကြည်ယုံကြည်ကြမလို့လက်ခံတယ်တိုးတော်လည်းပဲထောက်လန်းမယ်ခေါင်းထဲမှာထပ်ခနဲ့ရောက်လာတရားတော
ကျွန်တော်တို့ကတကယ်မျိုးသာတိုင်းကြီးမှာကျွန်တော်တို့ဟိုတိုက်ပွဲတွေအောင်မြင်ခြင်းနဲ့တိုင်းကြီးကိုအေးချမ်းခြင်းနဲ့ဆိုလို့ကျင်ဒါလွယ်လွယ်လေးပဲလွယ်လွယ်လေးကိုခက်အောင်လုပ်နေတဲ့အတွက်ကတော့ဒါတော့ကျွန်တော်တို့ပြောစရာစကားတော့မရှိဘူးစက်ပဲသွားကြမှာပေါ့เนาะကျွန်တော်တို့မှာတိုင်းကြီးမှာခေါင်းဆောင်ကောင်းတွေပေါ်လာတဲ့အထိပဲကျွန်တော်တို့ကမျှော်လင့်ချက်ရှိမှာပေါ့เนาะဒါကကျွန်တော်
Nigo Monomani, Tamil, Midazu, when Alo, Ate, Pesamu, Kanago, Pesamuma, Tatame, Shoyome, Nadaka, Taimima, Social Ninamu, Yoyome, so they are doing a general loss on Pinin, Pete, Aboma, Tudua, Tano Pinin, or you know, a Tamu, my Ulegi Tower, Tavasia, Tama, Pose, Yellow, and the Nepiolaome, Divema, now Divemu, never salu also salu Jia. Now, I did OGR, the PDA, Gauz, all my get her, you know. Now, we can do all that. I didn't know you alone. I go on a PDA, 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 same way, I was a guy never got to do the other tales or not. I never brought that book. Now, Buddha Lima, Pian the Lake, how the Buddha Lino General Drama. Buddha Lima, Machido, do I pity the appeal to the Yumune, Taumi de Lu, Pawade, Eddie, Machida, Sadi, Janema, also like a pig, Juarema, a pig. I got my tight water on the Akono, I do Yahoo. I have go young away. I said, don't mind it of Papa, can I? Not said, don't mind it, I do young, maybe. Okay. Hola. I had to leave at the end of it. Ah, Janalu, my baby, the Charlie, where Pago don't need any. Hola. Pavilo, the road, I ended the end of the other door. Each channel, tiny machine, the other, a colo, or piano, just eating, my chess agent, now got down on a pesamo, I was yours agent. Now got down on Yan, you know, telling and solution, tiny ma, the outer, so mo ye, pola, ma, molu. No. သူတို့ PDF တောင်းမှာတက်ငယ်မတိုင်းနေပြဿနာတွေဖြစ်နေတဲ့ဟာတွေကတလူမျိုးအေးချမ်းတော့သူတို့တွေကပဲပြောတာသူ မျိုးကိုတွေးပြီးတော့မဖြစ်အောင်ဆိုတော့တားမြစ်ချင်တဲ့ဆန္ဒတစ်ခုနဲ့ကျွန်တော်ပြောနေတာဖြစ်တယ်เนาะအဲ့ဒါလေးတော့ကျွန်တော်ဟိုယူသုံးမယ်ဆိုရင်တော့သုံးပါဗျာဒါပဲကျွန်တော်ပြောလို့ရတယ်เนาะဒါမဲ့အဲ့လိုအမြဲတမ်းပြောတဲ့ခါကြလို့ရှင်တစ်ဖက်ကထွက်ပြေးမယ်မင်းတို့ဘယ်လောက်နားလဲမအေးအဲ့ဒါပြောနေတဲ့သူကတော့ဒါတစ်ဖက်ကကျွန်တော်တို့ရှင်းရှင်းပြောလို့ရှင်ဗျာဟိုဘက်တစ်
တော့ကယူဆောင်မှုကိုပဲကျွန်တော်တို့ကပြောတာကျွန်တော်ပြောလိုက်တယ်ဒီနေရာဒီနေရာအဲ့တော့မှဒီဘက် line ဝအောင်လုံးမှပြောဟိုကထွက်ပြီးအဲ့တော့မှသွားကြည့်သွားကြည့်တဲ့အခါကျတော့ဟုတ်တော့မှချခဲ့တော့ဟိုမှာလဲရှင်းတာပေါ့ကျွန်တော်ထွက်ပြီးတော့လည်းမသေးဘူးတော့ဒါပဲပြောမှာနော်
ဒါအဲ့လိုမျိုးလုံးမတူတကယ်အောင်မြင်ကြလို့ရှိရင်တကယ်ကျွန်တော်ပြောတဲ့ပုံစံမျိုးပေါ့နော်ပြုတ်ဝက်ပြီးတော့လှုပ်ဆောင်တာသူတိုင်းတိုင်းတိုင်းနေရနေပြီးတော့အဲတိုင်းမှုတွေကသူတို့ဒီလိုပို့ဆောင်ရဒီပို့ဆောင်ပြီးပါဆိုတော့လိုက်တယ်ဆိုလို့ရှိရင်တော့ဒါတိုင်းပြည်အမြန်ဆုံးအေးကြမယ်တက်မတော်သားတွေပေးဆက်မှုအားတအားညော့သွားမယ်လို့ကျွန်တော်ယူဆတယ်။နောက်ကျွန်တော်ဒီနေရာမှာတခုပြောခြင်းလာရှိုးမှာနေဘက်ဆိုရင်ရက်ွက်ကိုယုံနဲ့မှအများဆုံးပြီးအဲ့ဒီဟိုနေနေနေတယ်ပလောင်နေကိုကန့်နေပေါ့ကိုကန့်နေနေတယ်နော်ရက်ွက်ကိုမှအများဆုံးကိုကန့်နေနေတယ်အခုပြောနေတဲ့အချိန်မှာအုပ်စုလိုက်အဖွဲ့ကြီးကိုကျွန်တော်စီဖိုတိုပို့တယ် location ပို့တယ်အကောင့်နေထားပို့တယ်အဲ့တော့ကျွန်တော်ကပြောရမှာပဲပြောရမှာပဲဒီဝါနေနဲ့ဝါဆိုလို့ရှိရင်ဗျာဟုတ်လားဒီအဓိကကတော့ကျွန်တော်တစ်ချက်ကြည့်ရမှာအများကြီးကိစ္စအောင်လို့ဝါအဲ့မှာဆက်ဆက်ရင်ရုံရှိတယ်အဲ့မှာတလုံးမချလိုက်ကိစ္စပြတ်ပြီဝါနလန်ထောင်းမထောင်းဘာလဲဆိုတာအဲ့မှာဝါနဲ့ထားပြီးစကားဝါကိုလမ်းခေါ်လို့ရပြီလာခဲ့မျိုးမကျင်တဲ့ဆစ်ချတော့မလားဆိုလာခဲ့ဆိုဝါလမ်းခေါ်လို့ရပြီနော်အဲ့အဲ့ဒီမှာဟိုကဲထားလိုက်ပါတော့ဗျာဟိုရန်သူများမှဆိုလို့မပြည့်ကျင်လို့ချင်တယ်ထားလိုက်တော့ဒါပေမဲ့ကျွန်တော်တို့ဟိုဒါလာရှုရဲ့အဝင်ထွက်တွေမှာဆိုလဲဝါအလန်နဲ့ဟာလာကိုကန့်အလန်နေဒါတောက်ချောက်ထောင်သားနဲ့တသားတွေအဝင်ထွက်တွေအနေအထားမှာအဲ့တော့အဲ့ဒါလေးတွေကဒါတက်မတော်အနေနဲ့ဟိုကျွန်တော်တို့ကပြောတာပြောနေရတာပါဗျာမလုံချင်နဲ့မလုံတော့နော်အဲ့မှာရှိတယ်အပြည့်ပဲနောက်တစ်ခုထပ်ပြောချင်တာဘာလဲဆိုတော့မန္တလေးတိုင်းငစုံမြို့နယ်စင်ပြူကုန်းစင်ပြူကုန်းကြီးရွာမှာမြေတိုင်းရွာလို့လဲခေါ်တယ်အဲ့ဒီရွာကပေါ့နော်အဲ့မှာဘယ်လိုပဲဆိုတော့2020အဲ့မှာလဲ PDF တွေကြီးပဲပေါ့ဗျာဟို PDF တွေနေထိုင်နေဆိုတဲ့နေရာမျိုးပေါ့အဲ့မှာ2020နဲ့တခုနှစ်တည်းဒီအရေးကြီးဖြစ်ပါပြီဆိုတော့ကွာ CDM မလုပ်လို့ဆိုပြီးတော့တတ်ကြတာတတ်ကြတာအဲ့တည်းမှာအများကြီးပဲရွာအနောက်ပိုင်းကိုစစ်ကြောင်းထိုးတယ်အဲစစ်ကြောင်းထိုးတဲ့အချိန်ကျလို့ဒီရွာစစ်ကြောင်းလာလို့ရှိရင်သူတို့ကဖတ်ပြေးတယ်စစ်ကြောင်းပြန်သွားပြီဆိုရင်အဲပြန်လာတယ်အဲ့မှာလဲရွာတက်ကလည်းအများအထိုင်မှာကျနိုင်တော့တတ်သွားပြီဆိုသူပြန်လာပြီသူတို့လာပြီဆိုလို့တို့ရှိပြီဆိုလို့ရှင်လို့ရှင်တော့အဲ့မှာရှိတဲ့ရွာအနောက်ချမ်းပါဗျာအရှေ့ချမ်းမှာကျတော့ကြံ့ခိုင်ကြံ့ဖွင့်နေပါဗျာအခုကတော့အကြံ့မဖွင့်နေအကုန်လုံးမဖွင့်နိုင်တော့အကုန်ပြေးတာတတ်တာဟိုကလိုက်တတ်တာကြံ့ခိုင်နေဖွင့်ကြံ့ဖွင့်ဆိုတတ်ပြီကြံ့ဖွင့်လာပြောတတ်ပြီအဲ့မှာတတ်တတ်ခံတဲ့လူတွေကလည်းတော်တော်များတယ်တော်တော်များတယ်အဲ့ဒီရွာမှာလည်းနော်ဆရာဦးအောင်သီဟာတို့ဒေါ်ဦးအောင်သီဟာဆရာမဒေါ်များတန်းသေးတို့ဦးတုတ်ခလေးတို့ဦးမြင့်လွင်တို့ဦးနတ်ဦးတို့ဦးမိုးကြီးတို့ခေါ်နော်နောက်ဒေါ်နုလိုင်ဆိုလို့ရှင်တို့နဲ့အောင်လင်မယားဦးမိုးကြီးနဲ့ဒေါ်နုလိုင်လင်မယားဦးအင်းကျော်နဲ့ဒေါ်နုခိုင်ကလင်မယားနော်အဲနောက်ကဦးအောင်ရင်မိသားစု၃ယောက်စလုံးတတ်ပြစ်တယ်အဲနောက်တစ်ခါဦးမိုးခိုင်တို့အဲ့ဒီမှာကဘာဖြစ်တယ်ဆိုတော့အဲ့လိုမျိုးဒါတက်ခိုင်ရောကဟုတ်လားကျော်လို့တော့ပြောတာမဟုတ်ပါဘူးအဲ့လိုတတိယနေ့တတိယနေ့အခုဆိုအဲ့မှာဆိုရင်ပြည်တဲ့တီရွာအဲ့ရွာဆိုရင်ဟာလားဆောစောကျွန်တော်ပြောတဲ့စင်မြူကုန်းကြီးရွာပေါ့ဗျာအဲ့မှာမြေတိုင်းရွာလို့လည်းခေါ်တယ်ပေါ့ဟုတ်လားအဲဒါကျွန်တော်ဦးနေကဗိထုတယ်ဟိုပြီးခဲ့ရက်ကဗိထုတယ်နွားနှစ်ကောင်နဲ့လူနှစ်ယောက်ပဲတည်တယ်အဲ့မှာနွားနှစ်ကောင်နဲ့လူနှစ်ယောက်ပဲထိတယ်ပေါ့ဗိထိတယ်ပေါ့ဗျာနားမခံတာတွေဖြစ်ကုန်တယ်ပေါ့ဟာလားအဲ့မှာဘော်လီယာအဲ့နှစ်ခုပဲရှိတယ်အားလုံးကတော့အဲ့ရွာလေကောင်စီးကမ်းမှာအမြဲတမ်းလူစုတယ်အဲ့ဟိုနေနေအကြမ်းဖက်တည်းရဟုတ်လားအဲ့တော့တမန်တော်ကကျွန်တော်တို့ဒီလိုသတင်းပေးနေတာကိုဒါလှုပ်ဆောင်တာမလှုပ်ဆောင်တာတော့တပိုင်းပေါ့ဗျာလှုပ်ဆောင်တာမလှုပ်ဆောင်တာတပိုင်းဒါကျွန်တော်ဟိုကျွန်တော်မေးလို့ကျွန်တော်ပြောလို့ဒီစီယုံရေးစွမ်းရည်ရဲ့အကြောင်းအရာလေးတွေကိုပြောလို့ကျွန်တော်ဒါလေးတွေကိုရှင်းပြခြင်းဖြစ်တယ်နော်ညီကောင်မောင်လေးတွေကိုရှင်းပြခြင်းဖြစ်တယ်စီယုံရေးစွမ်းရည်ကဘယ်လောက်အားကောင်းပါသလဲဆိုတာကျွန်တော်စီယုံရေးစွမ်းရည်ရှိပါတယ်ညီလေးအားလို့ပြောလို့ဒါကျွန်တော်အခုငါအခုမေးတာလည်းပြောလာတဲ့အငါကိုသိအောင်ရှင်းပြတာစီယုံရေးစွမ်းရည်ဟိုဘက်ကဘယ်လောက်ကောင်းပါသလဲဒီဘက်ကဘယ်လောက်ကောင်းပါသလဲဆိုတာကိုငါကိုနားလဲစေခြင်းလို့ရှင်းပြလိုက်ပါတယ်ဗျာအားလုံးကျမ်းပါပါစေချမ်းသာပါစေသောလေးကြည့်ပြီးမြင်စင်များတော့ထူးကြည့်တဲ့ရှိပါတယ်ခုဗီဒီယိုနဲ့ပတ်သက်ပြီး comment လေးလည်းပေးပြပါအောင်ခင်ဗျာအားလုံးကြည့်ကြပါ